ဦးသိတိကြောင်းမှာဝှေ့ပြတဲ့တောက်လျှောက်မှာအများကြီးအနီးကပ်ဟိုလမ်းပြပေးတယ်တရားပြပေးတယ်တကယ်ကျေးဇူးရှင်ပါအဲဒါကြောင့်ကျေးဇူးရှင်ဆရာတော်ဒေါက်တာအရှင်အက္ခစီကဒီဓမ္မကဖုံးကြည့်ပါသေးတက်ရှိပါသေးကျမ်းမာပါသေးချမ်းသာပါသေးမင်္ဂလာပါဗျာဘာလို့ဟွာဦးသိဖြေဖို့စီးတယ်မရှိဘူးဦးသိဒီဘောကြီးဘုရားတော်ဟာကျော်မှာစတဲ့က3ခါလောက်ရှိပြီဆိုတော့เนาะနည်းနည်းလေးလည်းပြည့်စုံပုံပဲဆိုတော့ဆိုတယ်လေเนาะဟိုအခုဆရာတော်ဘုန်းနေဖို့လို့ပါဆရာတော်ရဲ့ဒီ56နှစ်မြောက်ဘုန်းနေမင်္ဂလာပါခင်ဗျာဆရာတော်ဒီဘုန်းနေမင်္ဂလာပါစပြီးတော့တတ်တော်ရရှိပါစေဖုန်းကြည့်ပါစေတက်ရှိပါစေကျမပါစေချမ်းသာပါစေလို့ဦးသိဆုတောင်းပေးပါခင်ဗျာဆရာတော်ကဦးသိဘွားပါတကယ်ဦးသိမတိသေးတဲ့အတ္တိတရားတွေဦးသိတိတော်သားလည်းမလို့ဖြစ်တဲ့တရားတွေအများကြီးဒီဦးသိဒီကြောင်းမှာဝှေ့ဖြစ်တဲ့တောက်လျှောက်ပါအများကြီးအနီးကပ်ဟိုလမ်းပြပေးတယ်တရားပြပေးတယ်တကယ်ကျေးဇူးရှင်ပါအဲဒါကြောင့်ကျေးဇူးရှင်ဆရာတော်ဒေါက်တာအရှင်အက္ခစီကဒီဓမ္မကဖုံးကြည့်ပါသေးတက်ရှိပါသေးကျမ်းမာပါသေးချမ်းသာပါသေးတရားထုတ်တရားမြတ်တော်ကိုလည်းဒီဓမ္မကရပါစေလို့ဦးသိနေတဲ့ဆုတောင်းပေးပါခင်ဗျာကျေးဇူးတင်ပါခင်ဗျာဘာလို့မပါပါဘူးဗျအဲ့တော့ပါပါဘူးဘာလို့လဲတော့ဦးသိရှိတဲ့တောက်လျှောက်ပါတော့ဦးသိလုတ်တိုင်တာဒီလုတ်တက်တဲ့ဟာလေးနဲ့ဦးသိနေတဲ့ဒီကုသိုလ်ယူတဲ့သဘောပါပဲဟုတ်ဟိုအများတောက်လျှောက်ကြီးတော့မဟုတ်ပါဘူးဗျာအော်ဒီမှာတရားစခန်းရှိတဲ့ရဲ့ဆိုရင်တရက်ကို၈သိန်းရှိတယ်၈သိန်းပါဒီဗကန်ဖုံးဖုံးရှိတယ်ပတ်တော်ဖုံးဖုံးရှိတယ်ပြီးတော့ဒီမင်္ဂလာသီရိယဖုံးဖုံးဥစားရှိတယ်ပြီးတော့တွန်လေးဆရာတော်ရှိတယ်သူဒီမှာအချိန်ပိုင်းနဲ့တရားပြကြတယ်ပြီးတော့ဆရာတော်ကိုယ်တိုင်ဆိုလည်းညတိုင်းညတိုင်းခွန်တိုင်ခွဲဆိုတရားဟောတယ်အဲ့လိုချိန်မျိုးကတက်စစ်ရှိတယ်တရားစကားမရှိတဲ့ရက်ဆိုတော့တက်ကို၅ကြိမ်ပေါ့အဲ့၅ကြိမ်မှာတရားပြတရားထိုင်တယ်ဒီပြေပထမ်းကျွတ်တယ်ပြီးတော့ညခွန်တိုင်ခွဲဆိုရင်နေ့စဉ်ပုံမှန်ဒီဆရာတော်အနေနဲ့ဒီတရားဟောပေးတယ်ဟိုကျန်တဲ့ဟာဆရာတော်နဲ့ဒီမင်းတို့အကြောင်းကိုကြွားတဲ့ခါတို့ပေါ့ကြိုင်ဆရာတော်နဲ့အများနဲ့ဟိုအလိကလူလူဟိုရှိပြီးကုသိုလ်ယူပါတယ်ဟုတ်ကျေးဇူးပါခင်ဗျာ